Cavale. Oh, allora. Xiaopi, BAV Bangkok Anti-Aging Center. Mom, I'm going to tell you that. လာပါကျွန်တော်ဒီနေ့ BFI တောက်တော်မုံဝင်ငင်းချက်နေကျမိုင်းနဲ့ပတ်သက်တဲ့ဘူးသူသားအကြောင်းအရာတွေပြည်သက်တွေတိကိုတည်တဲ့အချက်လက်တွေကိုဆွေးနွေးတင်ဆက်သွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့မင်္ဂလာပါရှင့်ဒီနေ့တော့ Bangkok ကျမိုင်းစင်တာအနေနဲ့အားလုံးပဲတည်တည်တည်ထိုက်တဲ့ကျမိုင်းဘဟုသူတိုင်းပေါ့နော်ကိုယ့်အတွက်အရင်အရေးကြီးတယ်ဟိုဘယ်လိုမျိုးကုသမှုတွေလုပ်လို့ရလဲဘာတွေကိုကာကွယ်လို့ရလဲဒါလေးတွေအစုံအစုံကိုကိုယ့်ကနဲ့အတူတူအော်ဆွေးနွေးပြီးတော့ကြတော့တင်ဆက်ပေးသွားမှာဖြစ်ပါတယ်။အရင်အရေးကြီးရဲ့အတွက်ဟိုဘဝတုဒ္ဒရာကြီးလည်းအများကြီးရမှာပါ။အဲ့ဒီအတွက်ဗီဒီယိုလေးကိုပြီးဆုံးအောင်ကြည့်ပေးကြပါလို့မြစ်တာရက်ခံညွှန်ပါတယ်ရှင်။အကူကတည်င်းတော့ဖတ်ဘူးတယ်ပြိတ္တကြီးကိုလည်းတည်အောင်ရှင်းပြပေးဦးအကူကတော့သိတယ်ဒါပေမဲ့မသိရလို့တည်အောင်ရှင်းပြပေးဦးဟုတ်ကဲ့ပါဟုတ်ဟိုကျွန်တော်တို့လူတယောက်ဖြစ်လာပြီဆိုရင်ပေါ့နော်ပင်မဆဲဆိုတာရှိတယ် stem cell ကနေစပြီးတော့လူသားလေးကစပြီးတော့ပွားလာတဲ့အတွက် stem cell ကနေပြီးတော့ဆဲတွေအမျိုးမျိုးကိုပွားနိုင်တယ်ခန္ဓာကိုယ်နှုတ်ပြောင်းအောင်လုပ်ပေးနိုင်တယ်ဒီရဲ့အခြေခံသဘောတရားကိုယူပြီးတော့ကျွန်တော်တို့ကအခု stem cell ပေါ့ပင်မဆဲသွင်းလို့ရတယ်အဲ့ဒါဆိုရင်အခုတစ်ကိုယ်လုံးကိုနှုတ်ဖတ်ပြီးတော့ဟဲ့တကောလုံးလူလား60တကောလုံးလူလားတကောလုံးကဆဲတွေကိုသူကပြန်ပြီးပွားတာသဘင်ဆိုလဲသဘင်ဆဲအသားရည်ဆိုလဲအသားရည်ဟုတ်လားဂျက်စတမ်ဆဲသွင်းလို့ရတယ်အဲ့ဒါ anti aging center ဖြစ်နေအောင်ဟုတ်ပါတယ်ဟုတ်ပါတယ်နောက်တစ်ခုက plus center ပေါ့နော် plus center ကတော့ကျွန်တော်တို့ဒီဟိုပေါ့အချင်းဆဲရနေပြီးရောထုတ်ထားတဲ့ဆဲလေးတွေသူကကြတော့ဘယ်နေရာသုံးလို့ရလဲဆိုလို့ရှိရင်ဒီမျက်နှာအသားရည်တို့ပြီးလို့ရှိရင်ဒီတင်မထိုးဆေးလာတယ်သူကဆိုလို့ရှိရင်လည်းဒီဟော်မုန်းဓာတ်တွေကိုပြန်ပြီးကြတော့အားဖြစ်ပြီးတယ်အဲ့ဒီအနေနဲ့လည်းသုံးလို့ရတယ်stem cell ရတော့ဈေးပိုများပေါ့เนาะတစ်ခေါက်ထွင်ဘယ်လောက်ခံလာလဲအဲ तू ကသူ့ရဲ့ treatment ကတစ်ခါထိုးရင်တစ်ပတ်တစ်ခါကို၄ချိန်ဆက်တိုက်ထိုးရတယ်ဩ၄ချိန်ဆက်တိုက်ထိုးပြီးလို့ရှိရင်ဟုတ်တလားတိတိထိုးပြီးရင်ဒီဟိုပါပေါ့၃လအတွင်းမှာပြန်ပြီးရောကြတော့ reset ကိုပြန်ပြီးရောကြကြည့်လို့ရတယ်ဩဟုတ်ကဲ့အဲ့ဒါနှုတ်သွားတာကြတော့ဘယ်လောက်ထိနှုတ်လာလဲဟိုဘယ်လိုပြောမလဲနှစ်နဲ့ချီပြီးနှုတ်လာလားဒါမှမဟုတ်တစ်နှစ်တစ်ခါmaintenance အနေနဲ့ပြန်ပြီးလုပ်နေရလားအဲ့ဒါသိချင်တာဟုတ်ဟွာပေါ့နော်တခုရှိရ stem cell ဆိုလို့ရှင်ရင်တော့ပြန်ပြီးတော့ကြတော့နုပြိုသွားလိမ့်မယ်ဒါပေမဲ့တခုရှိရ stem cell ကတကိုယ်လုံးကိုသွားရတယ်ဟုတ်တကိုယ်လုံးကိုသွားပြီးတော့ကြတော့လိုအပ်တဲ့ cell ဖြစ်ဥမာထားပါတော့အရေပြားဆိုရင်အရေပြား cell ဖြစ်ပြောင်းသွားတယ်ဟုတ်တခြားအနေအရာမှာတခြား cell ဖြစ်ပြောင်းအာယုံကြော cell ဆိုအာယုံကြော cell ဖြစ်ပြောင်းသွားတဲ့အတွက်သူကတတ်တလုံးတော့မခံဘူးအနည်းဆုံးတစ်နှစ်ပေါ့နော်တစ်နှစ်နဲ့နည်းရှိရင်ဒီတဲတွေကကုံသွားပြီလေတုံးလိုက်ရတာဟုတ်အဲ့လိုမျိုးဆိုရင်တော့ဟိုကိုနုပြိုခြင်းနုပြိုခြင်းတလောက် maintenance အနေနဲ့ထိုးသွားလို့ရတယ်ဟုတ်ဟုတ်လားတစ်ခါလုံးရင်ဘယ်လောက်လောက်ရှိလဲ placenta therapy placenta ကတော့13500ပါရှင့်တစ်ချိန်13500အဲ့ stem cell ကဘယ်လိုထုတ်တော့သွေးရည်ထုတ်လာလား stem cell ကကြတော့ဟိုးအရင်တုန်းကကြတော့သွေးရည်နေထုတ်ရတယ်ကိုယ့်ရဲ့သွေးရည်နေထုတ်ပြီးပြန်မွေးရတယ်ဒါပေမဲ့အခုနောက်ပိုင်းမှာဘာဖြစ်လာလဲဆိုတော့ဥပမာပေါ့နော်အကိုအိုတယ်လို့ပြောတာမဟုတ်အကိုတို့ကနေထုတ်လိုက်တဲ့ stem cell ပြန်မွေးရဆိုရင်အကိုအသက်38မလား38အဲ့ဒီဆဲရလဲ38နှစ်အရွယ်ဖြစ်နေတော့ဘာမှမထီရောက်ဘူးမထီရောက်တဲ့အတွက်အခုနောက်ပိုင်းမှာဘယ်ကနေပြီးယူလဲဆိုလို့ရှင်ဒီချက်တိုင်လေအခုနောက်ပိုင်းကလေးမွေးရင်ကလေးချက်တိုင်နေတင်းကြတယ်အဲ့ဒီချက်တိုင်ကရတဲ့သွေးရနေပြီးတော့တကယ်အကိုမှနုထွတ်ထွတ်သွေးရအကိုမှချက်တိုင်ရှိရလားငငယ်မွေးတော့ကရှိတယ်လေချက်ကြွေရတယ်လေအဲ့ချက်တိုင်အခုဘယ်ကဘလို့ရမှာတော့အကိုမေကိုမေးရမယ်အကိုမေကမြုပ်လိုက်တယ်ဒါကကလူတဲ့လူတွေရှိရဲ့ဟုတ်လို့လားချက်တိုင်အော်သူများချက်တိုင်ကိုကထိုးရမှာပေါ့ဟုတ်တယ်ဟုတ်တယ်အော်ဟိုကတော့ကားရလို့လေသုံးမကြီးရလားမသိဘူးသူငယ်တဲ့ကလေးရသွေးတောက်တာနှုတ်ချပါပဲဟုတ်တယ်အော်လို့လားအဲ့တော့အဲ့သူများရဲ့ချက်တိုင်ကဘယ်ရမှာကွာအဲ့ဒါကြတော့ဟိုဒီ stem cell band တွေရှိတယ်ဒီလူတဲ့လူတွေရှိတယ်ဒီထိုင်းမှာဆိုလို့ရှိရင်အဲ့ဒါသက်ဝေးရမှာလားဟုတ်တယ်ဒီ13000တော့ပါပြီးသားလားအဲ့13500က placenta ပဲကိုဒါက placenta ဟို stem cell ရတက်သူဒီနှမျိုးက
တဘောတရားချင်းတူတယ်ဒါပေမဲ့အာနိသင်မတူ stamp set ကတော့အကောင်းဆုံးဩ stamp set ကဘယ်လောက်လောက်ကြာလဲဇေယ stamp set ကတော့ဘယ်ငါးသိန်းဝန်းကျင်လောက်ရှိမလဲဩလောက်ကြာစေလျှော်ပြီးသားဟုတ်အဲ့ဒါအဲ့သူများရဲ့ chat တိုင်းမှာပါ BC ဟုတ်တယ်အဲ့ဒီဟာလေးကိုဆက်စုလိုက်မယ်တို့လာမယ်မရဘူးဟုတ်တယ်နော်ဟိုအသက်60ကျော်90တွေကြီးလိုက်ရင်90ဟုတ်တယ်အဲ့ကြောင်ဟုတ်တယ်ဒီမှာအထူးသဖြင့်ထားရလေဒီလိုမျိုးဤပညာပိုင်းနဲ့အလှပပိုင်းဆိုင်အန်တိုင်းပေးအေဂျင်ပိုင်းဆိုင်တိုးတက်တာလည်းမပြောနေဒီကဟိုလူကြီးရေနော်အသက်60ရွယ်90ရွယ်တွေကြီးလိုက်90လောက်ဒါမှမဟုတ်40ကျော်လောက်ဖြစ်နေတာဒီဟာအကြောင်းကိုလက်ဆက်ဆိုတော့တိသွားပြီဆိုတော့ဒီ stem cell တွေ placenta တွေ placenta အဆိုကျေးဇူးတာပေါ့ placenta ကတော့ဟုတ်တယ်ဆေးပို့တက်တာ placenta ကတော့ကိုယ်တွေးရနေမှာထုတ်တာအဲ placenta လည်း ready made လား ready made လားအော်အပြည့်မျက်နှာကိုထိုးထိုးတာပေါ့ဟုတ်တယ်မျက်နှာကိုထိုးလို့ရတယ်ဒီမှာဆေးဒီမှာလည်းရဟုတ်လားအော်ဒါလေးကတက်တာဆိုတော့ဒါလေးတော့အရင်လုံးလိုက်တယ်ဟိုကတော့ placenta ဆူလာအောင်ပဲပေါ့တက်လိုက်ရဲ့လူတွေလာလောက်ကြနော်တကယ်ကောင်းတာပေါ့နော်မိုက်တယ်ဒါကပါလေအိုဆုံး therapy ဆိုအဲအိုဆုံး therapy ဆိုတာကတော့ဒီကိုယ့်ရဲ့သွေးပဲပေါ့နော်ကိုယ့်ရဲ့သွေးကိုထုတ်တယ်အိုဆုံးတန်းငွေနဲ့ရောပြီးတော့ပြန်ထည့်ပေးတာဒါဆိုလို့ရှိရင်အဓိကအရင်ခံတော့အီတလီတို့ဂျာမနီတို့ကနေပြီးတော့စပြီးတော့ကြတော့ဤပညာပေါ်ပေါက်လာတာအရင်ကောင်းတယ်အောက်ဆီဂျင်ပိုရောက်သွားပါတော့နော်အိုဇုန်ဓာတ်ငွေကိုထည့်လိုက်တဲ့အတွက်အောက်ဆီဂျင်ပိုရတဲ့အတွက်သွေးကြောနဲ့ပတ်သက်တဲ့ယောဂါတွေအခုနောက်ပိုင်းစီးချိုသမားတွေအတွက်လည်းသုံးတယ်စီးချိုအနာတွေဘာတွေဆိုရင်အိုဇုန်ဓာတ်ငွေနဲ့ကုရင်ပျောက်တယ်ဟုတ်လားအဲ့လိုမျိုးစီးချိုအနာကအပြင်းအနာကအတွင်းအနာပြောတာအပြင်းအနာပြောပါလေစီးချိုသမားဆိုရင်အတွင်းမှာအနာဖြစ်လာဖြစ်ဘူးအတွင်းမှာကြတော့သွေးချက်တွေပောက်တာတွေဘာတွေဖြစ်လာအဲ့ရှိရတယ်ရှိရတယ်အပြင်းမှာအဲ့ဒီအပြင်းအနာအတွက်လည်းသုံးလို့ရတယ်လို့စီးချိုသမားဆိုသွေးဆင်းစစ်မှုမကောင်းဘူးလေအဲ့အဲ့ဒီဟာအတွက်လည်းအိုဆုံးကိုထည့်ပြီးအဲ့တော့မိလာလို့ပြရမေးရစီးကျူရှိတယ်ဟုတ်တယ်ဟုတ်အော်အခုသာမသိဘူးကြံဘောကားမကြဘူးဟဲ့အော်ဆရာအဲ့ပေါ်နေရကြပြီဟဲ့လားဟုတ်တယ်အဲ့ဒါဘယ်လောက်ရှိလဲဆရာ तू ကတော့တစ်ချိန်ကိုဘတ်6500ပါအတနာဘောအမေကြီးဟိုတလင်းရပဲပြန်သွားအဲ့လိုမသိခေါ်လာပါတယ်မသိလိုက်ဘူးအမေတော့အကူဝယ်ပေးမယ်ဒါဟုတ်ဩကဲပြိတ္တကြီးကြားရတော့စီးကျိုသမားတွေအိုဆုံး therapy ကိုလုပ်ရင်ပါဖြစ်တယ်နေသွားတယ်ကြောက်ရပြီးနေသွားအောက်ဆီဂျင်ဆဲတွေကအောက်ဆီဂျင်ပို့ရတဲ့အတွက်ဟိုစီးချိုဆိုလို့ရှိရင်သွေးပြောက်သွားတယ်လေသွေးနဲ့ပတ်မှုကောင်းမယ်နောက်ပြီးလို့ရှိရင်ဒီအနာတွေဘာတွေလွယ်တကူမဖြစ်ဘူးစီးချိုအနာဖြစ်ရင်လည်းအိုဆုံးတန်းငွေနဲ့ပြန်ပြီးရောအခုလို့ရတယ်ကဲမမောပြောတဲ့အတိုင်းပဲပြန်မပြောတတ်တော့ဟောကောင်းလိုက်တာပြီးတော့ဥမာကြီးဖေးရတယ်ညီမတို့ဒီမှာလောက်တယ်ပြောတာကိုကြတော့အစာရင်သမားဆိုလေအဖေကလည်းကလုံးကန်ဆာနဲ့စပြီးတော့ဒီကန်ဆာစဖြစ်တာဆိုတော့အခုတော်တော်လေးကွာဥမာကြီးကိုလည်း colonoscopy လာဘယ်လိုခါလဲ colonoscopy မဟုတ်ဘူးသူကပေါ့နော်မှန်ပါရဲ့တိုင်းမှာတော့ colon hydrotherapy ဟိုဟာကိုစစ်တဲ့ဟာကိုပြောရလားအဲအကွာမှန်မြောင်းထည့်တာဟုတ်တယ်ဟုတ်တယ်မှန်မြောင်းပါဇက်ကရောအစာရရောဒီအောက်ကရောထည့်ပြီးတော့စစ်ထားတယ်ညီမတို့ဒီမှာလည်းဥမာကြီးဆေးရလုပ်ပြီးဆိုအဲ့ဒါကြီးပြောပြပြပါဟုတ်ဟုတ်ဟာကောင်းလေးဆိုတာဥမာကြီးဆေးရတော့ဒီဥမာကြီးမှန်မြောင်းကြည့်ရတဲ့သဘောတရားတူတယ်ဒီအောက်ကစော်ဦးလေးကိုပဲထည့်ရတာဒါပေမဲ့ဘာကွာလဲဆိုလို့ရှိရင်ဒီ colon hydrotherapy လို့ခေါ်တဲ့ဘန်ကောက်မှာတော့ USA မှာဆိုရင်တော့ colonic irrigation လို့ခေါ်တယ် USA မှာဆိုအရန်ပေါ်ပြူလာဖြစ်တာဟို YouTube video တွေမှာကြည့်တယ်ဆိုရင်အကုန်လုံးက share လုပ်ထားတာတွေ့လိမ့်မယ်တကယ်လဲကောင်းပါတယ်အကြတော့ဒီဟွားနေပြီးတော့အောက်ကနေပြီးတော့ပိုက်ထည့်ပြီးတော့အထူးတန့်စင်ထားတဲ့ရေနဲ့ရေကိုပဲသုံးတယ်တချို့နေရာကြီးကလည်း coffee သုံးကြတယ်သုံးပြီးတော့ကြတော့ coffee ဟုတ်တယ်ဟွာလေး coffee enema ဆိုပြီးတော့ coffee နဲ့သုံးပြီးတော့လောက်တာလည်းရှိတယ်ဒါမဲ့ကောင်းတာတော့တန့်စင်ထားတဲ့ဒီအထူးလောက်ထားတဲ့ရေကတော့အကောင်းဆုံးပေါ့ဩအဲ့ဒါနဲ့ထည့်ပြီးတော့ကြတော့အပေါ်ကနေသူနာပြူးနှစ်ယောက်ကဘိုက်ကိုနှိပ်ပေးရတယ်ဒါမှအတွင်းထဲမှာရှိတဲ့ဟာတွေအကုန်လုံးပြောင်းသွားအောင်လို့ကျွန်တော်ဒီမှာလာလို့တည်ရဲ့45မိနစ်လောက်ကြာတယ်45မိနစ်လောက်ကြာ39မိနစ်လောက်ဒီမှာမကန်နိုင်တော့နာလားဆိုအဲ့လိုရောနာတာမဟုတ်ဘူးလည်းအောင်ဒီအောက်တက်လေးတော့ဖြစ်တာပေါ့နာတော့မဟုတ်ဘူးကျွန်တော်လည်းဟွာနဲ့တူတာမလားဝင်းချူရင်ဖြစ်တဲ့ခံစားချက်ဟုတ်တယ်အဲ့လိုမျိုးရင်းနာတက်ချန်လာပြီးမနေနိုင်တော့ပြောသူချလိုက်လွတ်ချလိုက်အဲ့လိုရတာကိုကရှက်တယ်လေကိုကလည်းမရဘူးဆက်ကလည်းရှက်တတ်တယ်ဒီဟာလုံးမဲ့ဆိုအရေးကြီးရတော့ကိုကဟိုကျွန်တော်တို့ဝင်းချူဟာနဲ့တူတယ်ဟိုဝင်းသွားချင်စေအရန်ဖြစ်လာတယ်အဲ့ချိန်မှာကိုကရှက်တဲ့စိတ်နဲ့အောင့်ထားလို့မရလွတ်ချလိုက်ရလွတ်ချမှသူကဝော့ဆိုလွတ်ချလိုက်မလွတ်ချကိုကရှက်တာစေးလိုက်တယ်ဆိုရင်ဒီမကောင်းတဲ့ဟာအကုန်လုံးကပါသွားတာပါသွားတဲ့အတွက်အသားရည်တွေကြီးလာတယ်ပြီးရင်ဦးကစိတ်ယူမှုကပိုကောင်းတဲ့အတွက်ဟိုကျမလူနာတွေဆိုလို့ရှိရင်ချက်ချင်းလန်ငင်းကိုပဲအရင်တော့ကဘာဆဆမဝါတဲ့လူတွေကအသားရည်ဆိုးပြေပြီးဝါလာတာဟုတ်လားအဲဒါမျိုးလေးတွေလေအခုနည်းနည်းပြည်တာအဲကြောင့်မလားပြန်တော့ဆောင်းအဲ့ဒါပြရတော့ဩအဲ့လိုလားတခြားဒီမှာရော PAC မှာပရိသတ်တွေကိုတည်သိခြင်းနဲ့ service တွေဘာလုပ်သေးလဲဟုတ်အခုလက်ရှိလူနာတော်တော်များများတော့ကျမတို့ကဒါ anti aging ဆိုတာကယောဂမဖြစ်ခင်မှာကာကွယ်ပြီးတော့
အရွယ်မတိုင်ငယ်မအိုမင်းအောင်ဟိုအိုလာတော့တရားသဘောပဲတနေ့တော့အိုရမှာပဲဒါပေမဲ့အရွယ်မတိုင်မင်းနဲ့ဆဲတွေအိုမင်းနဲ့ယောဂါတွေဖြစ်တဲ့ဆိုမကောင်းဘူးလေဒါတွေကိုကာကွယ်တဲ့အနေနဲ့ anti aging စီပညာကပေါ်ပေါက်လာတယ်အဲ့ဒီအတွက်ကျွန်တော်တို့ customize ပေါ့နော်လူနာတယောက်လာတယ်ဆိုလို့ရှိရင်ခုနလိုအပ်တာအကုန်စစ်လိုက်တယ်စစ်ပြီးတော့ကြမှာ vitamins တွေဟိုတတ်တူတတ်တွေဒါတွေအကုန်မှာစစ်ချလိုက်လို့ရတယ်စစ်ပြီးလိုအပ်တဲ့ဈေးကိုပြန်ဖြည့်ပေးရပြန်ဖြည့်ပေးတဲ့အတွက်ကျွန်တော်ရှိမှာ customize supplement ပေါ့နော်ပါကောကအတွက်ပြီးတဲ့စီဆိုတခြားလူတောက်လို့မရကောကအတွက်အခုဒီဇိုင်နာဝတ်စုံလို့ပဲကွက်တိအဲ့လိုမျိုးဖော်ဆက်ပေးထားတယ်စေဒါမျိုးတွေလည်းရပါတယ်နောက်ပြီးကုသမှုဆိုလို့ရှိရင်လည်းကျွန်တော်တို့ကဒီလို customize နဲ့ပဲတော့ရပါဘောနော်လူတရားရဲ့ယောဂအခြေအနေဒီမူတည်ပြီးတော့ကြတော့သူ့အတွက်လိုအပ်တဲ့ဟာကိုပဲတရားလုပ်ပေးရအော်ကောင်းလိုက်တာဥမာဗီတာမင်တွေဆိုရင်ကောကကိုညံစမ်းတစ်ခုမေးမယ်ဟိုဟာဘောနော်ဗီတာမင် D ဗီတာမင် D ဆိုလို့ရှိရင်များသောအားဖြင့်ကျွန်တော်တို့သိရနွားနို့တောက်ရင်ဗီတာမင် D ရတယ်ဟုတ်တယ်ဗီတာမင် D supplement တောက်ဆရာမလိုဘူးဟိုပေါ့နော်ဗီတာမင် D ပါတဲ့ဟာတွေစားမယ်နွားနို့တောက်မယ်အဲ့လိုပဲပြောကြတယ်အဲ့ကြတော့ကိုကအနေနဲ့နွားနို့ဘယ်နှခွက်တောက်ရင်တနေ့တာလိုအပ်တဲ့ဗီတာမင် D ရတယ်လို့ထင်တယ်အဲ့မသိဘူးဟာမသိဘူးလားမသိဘူးဗီတာမင် D ကနေရောင်ကလည်းရတယ်မဟုတ်ဘူးလားနေရောင်ကရတာမဟုတ်ဘူးဒီပရီကာဆာပေါ့နော်ကျွန်တော်တို့ကဗီတာမင် D ပါတဲ့အစားအသောက်ကိုစားလိုက်ပြီးနေပူတဲ့ထွက်မှအသားရည်နဲ့ထိပြီးသူကဗီတာမင် D active form ဖြစ်သုံးလို့ရတဲ့ဟာဖြစ်ပြောင်းပေးရအဲ့မှာလည်းပြဿနာရှိပြန်ရောဟိုကျွန်မဆိုလို့ရှိရင်အရင်တော့ပေါ့နော်မန္တလေးသူလေနေသိပ်ပူတာပဲနေပူတဲ့ပဲထွက်နေတာဘယ်တော့မှမစစ်ဘူးဘန်ကောက်ရောက်မှစစ်ဖြစ်တာစစ်တော့ဘယ်လောက်ထင်တော့ဗီတာမင် D က14ရဲ့အဲ့ဒါပါပဲတော့အမှန်တမ်းအမှန်တမ်းဟိုနေတာအော်အဲ့လိုလားလောကဟို deficiency ပေါ့နော်တအားဟိုနေတဲ့ဟိုပါနေအော်အကြမ်းမဘာလို့လဲဒီမှာအဲ့လိုဗိုက်တာမင်နေတာများရဆစ်လို့ရတာရတယ်ကိုဗျာဟုတ်လားဟောခုနကဟိုလေးပြအောင်ပြောလိုက်ပါပြောလိုက်ပါပြောလိုက်ပါအဲ့ဒီဗီတာမင် D ကနွားနို့ကရတော့မှန်တယ်ဒါပေမဲ့တနေ့တာမှာတကိုယ်လုံးအတွက်လိုအပ်တဲ့ဗီတာမင် D ပမာဏရဖို့ဆိုနွားနို့ဖန်ခွက်900တောင်းမှရမှာဟမ်သူက900တောင်းတဲ့ဘိုးကရဲ့အဲ့ကြတော့ပြောချင်တာကဟိုကိုအလုံးလောက်စားနိုင်ရင်စားမစားနိုင်ရင်တော့ supplement ကိုသိရင်တော့ကိုရမှာပေါ့ဘာလို့ဆိုဗီတာမင် D တွေကချို့တက်လို့မရဘူးလေဒါမျိုးလေးအဲ့ဆိုကိုကချို့တက်နေတာမင်းမသားဘူးလားအဲဗီတာမင်ချို့တက်မှာဖြစ်တော့ဗီတာမင်ဒီချို့တဲ့ရင်ဗီတာမင်ဒီကကိုခံရအတွက်အရင်ရေးပါတယ်နောက်ပြီးအမျိုးသားရေအတွက်ဆိုလို့ရှိရင်ဒီစီကြိတ်စီကြိတ်မကြီးဖို့အတွက်လည်းဗီတာမင်ဒီကအရေးပါတယ်နောက်ပြီးကင်ဆာဆဲတွေပေါ့နော်အဲပြောရရင်ဗီတာမင်ဒီရဲ့အရေးပါရာရောက်မှုတွေကအများကြီးပဲဗီတာမင်ဒီချို့တဲ့ရင်တကူလုံးမှာတော့ပြီးတော့ကြောက်တော့ထိကြိုက်တယ်ယောဂါတွေညာပြီ။ဒါဆိုဗီတာမင် D ကဗီတာမင်လို့သာတတ်ထားပေးမယ်။သူကဟော်မုန်းအနေနဲ့လည်းမနေတော့ဟော်မုန်းပေါ့နော်။အဲကြတော့ညီမလည်းအခု15မိနစ်လောက်စကားထိုင်ပြောတာမသိတာအများကြီးတန်းစီတီသွားကောင်းလိုက်တာအရန်တော်တာပဲစားပတ်ထားတာတော့စားကြရမှာပေါ့နော်။ဩစားရည်တက်ရပါဘောတင်းတန်းနေတယ်။ဆရာဝန်ဖြစ်တာလည်းပြောနိုင်မလို့တော်လိုက်တာ။မေးသမျှတက်ပြောတာခါတန်းစီပြောအကောင် information အပြည့်ဝအရန်ကောင်းလာပဲပိတ်ကြည့်နေတဲ့ပိတ်သက်ကြီးရဲ့တကယ်ကိုဘုဟုသုတအများကြီးရမယ်လို့ကျွန်တော်မျှော်လင့်ပါတယ်။တခြားဘာညီမတို့ဒီ Bangkok Anti Aging Center location တစ်ခုเนาะဒီမှာတခုလားသုံးခုလား။သုံးခုဘန်နာမှာတစ်ခု၊စုထိဆန်မှာတစ်ခု၊အခုဒီ MBK နဲ့ကပ်ရဲပေါ့နော် MBK ကတော့ location ကောင်းတယ်တခါတည်းဒီမှာဟုတ်လားလူတော်မှုလို့ပြီးဈေးဝယ်ထွက်လို့ရတယ်။ Central Hall တို့ Siam Paragon တို့လည်းတောက်လျှောက်ရှိရော။ဒါပေမဲ့ဘန်နာမှာတော့မြန်မာလူနာတို့ international customer တွေလက်မခံသေးဘူး။ဘာလို့လဲဆိုတော့ဟိုအင်္ဂလိပ်စကားပြောတတ်တဲ့ဝန်ထမ်းသိမရှိလို့ဒီနှစ်ခုမှာတော့ရတယ် international patient ။မမောကဘယ်မှာထိုင်တာလဲ။ဒီဈေးကမ်းမှာတော့2ရက်ပေါ့နော်တပတ်2ရက်ထိုင်ပါတယ်အင်ကာဘုတ်တဟူတခြားသုတိဆက်မှာတော့3ရက်ထိုင်ပါအခုဒီရာကြည့်နေပြိသက်တွေလဲမြန်မာလိုမြန်မာပြိသက်မြန်မာပြိသက်အများကြီးပေါ့နော်ကိုပြိသက်တွေလာပြီးတော့ညီမတွေမေးမယ်ဆိုရင်ဟိုဒီကောင်တွေ့ရင်ပြပေးရပုံကိုလိုက်သေချာပါရှင်ပြပေးရဟုတ်သေစိတ်ကိုရှင်းပြဘာလို့လဲဆိုတော့ဟိုလူနာတယောက်ကိုကိုယ့်ရဲ့ယောဂအခြေအနေအစာအဆုံးကိုမသိဘဲနဲ့ဒီစိတ်တော့ပြန်လာအဲ့လိုမျိုးမဖြစ်စေချင်ဘူးလေကိုဘာတွေဖြစ်နေတယ်ဘာတွေတောက်ရမယ်ဘယ်လိုတိုးတက်မှုတွေကိုမျှော်လင့်လို့ရတယ်ဒါလေးတွေကိုသိစေချင်တာပေါ့နော်ကောင်းတယ်ကောင်းတယ်ညီမရှင်းပြပြတကယ်လေးပြည့်စုံပါတယ်အဲ့တော့တခြားဒီ BAC မှာဘာ service တွေပေးသေးလဲတခြားတော့ကြတော့ဟို BAC ရဲ့ anti aging ကိုပဲအဓိကထားတာဖြစ်တဲ့အတွက် aesthetic ဘိုင်းဆိုရင်တော့ botox တို့ရာရမယ်။ botox တို့ရာပါတယ်။ဟုတ်ကဲ့အဲ့လိုမျိုးတော့ရပါတယ်။ botox ဆက်ဖေးလာ။ဟုတ်။ဩဟလာ။အကျန်တာတော့အဲ့လို treatment တွေပါတော့မရှိသေးဘူး။ဟုတ်ကျန်တာမရှိသေးဘူးရှင်။ကျေးဇူးအများကြီးတင်ပါတယ်။နောက်တစ်ခုသိချင်တာ BAC ရဲ့အခြေကောက်ပါလေ။ BAC ရဲ့အခြေကောက်က Bangkok Anti Aging Center ပါ။ကဲပို့ပြီးတော့ကိုယ့်ရဲ့ရှိနေတဲ့အသက်ဆက်နှူးကျင်လား။ကဲကင်ဆာကိုကြိုတင်ပြီးတော့မဖြစ်ခင်ကာကွယ်ခြင်းလားကင်ဆာရဲ့ရှိမရှိကိုယ့်ရဲ့မျိုးဗီဇာထဲမှာရှိမရှိ DNA ဆစ်ခြင်းသလားဒါမှမဟုတ်ဒီ place center လိုမျိုး
cell တွေထိုးပြီးတော့ပို့ပြီးတော့ကိုယ့်ရဲ့အသားရည်ကြည်တင်လှပတောက်ပပြီးတော့ကိုယ့်ရဲ့ရှိနေတဲ့အသက်နှုတ်ကျင်လာဒီ feel ကကြောက်ခဲ့လိုက်ပါလို့